Keys to Success Channel မှပြန်လည်ကြိုဆိုပါတယ် Keys to Success Channel မှ AI နည်းပညာကိုအသုံးပြုပြီးကျောင်းစာတွေအိမ်စာတွေဘာသာစကားတွေကို AI နဲ့အပြန်အလှန်စကားပြောမေးမြန်းပြီးလေ့လာနိုင်မဲ့ Free Powered Learning Tool တစ်ခုဖြစ်တဲ့ furwee အကြောင်းကိုမျှဝေပေးသွားပါမယ် The order from the largest to the smallest areas is Russia, USA, Canada, China, India, UK. Thanks! I'm glad I could help. Phone နဲ့ရောကွန်ပျူတာနဲ့ပါအသုံးပြုနိုင်ပါတယ်မြန်မာလိုတော့မရသေးပါဘူးကလေးတွေကနေစပြီးလူကြီးတွေအထိအသက်အရွယ်အလိုက်ကိုလေးလာခြင်းတဲ့အကြောင်းအရာတွေကို AI နည်းပညာကိုအသုံးပြုထားလို့ကိုလေးလာခြင်းကာတွန်းလေးနဲ့အမြန်ပြီးလေ့လာပြောပြီးမေးလို့ရလို့လွန်ကျိုးရှိလေ့လာရတာပျော်စရာကောင်းပါတယ်စကားပြောတာသင်္ချာတွေလည်းကိုရှင်းပြခိုင်းလို့ရပါတယ်စာဖတ်တာနဲ့ရေးတဲ့စွမ်းရည်ပါတိုးတက်လာစေမှာမို့အလွန်သုံးနေမှာပါလောလောဆယ်တော့ free သုံးလို့ရပါသေးတယ်description မှာပေးထားတဲ့ link ကတဆင့်ဝင်ပြီး mail နဲ့ free account ဖွင့်ပြီးစမ်းသုံးကြည့်ကြပြီးကိုယ့်ရဲ့တသားမီမီလေးတွေကိုလေ့လာခိုင်းကြည့်ကြပါနော်ဒီဗီဒီယိုလေးကအကျိုးရှိရဆိုရင် like subscribe and share လုပ်ပေးခဲ့ကြပါအောင်နော်နောက်ထပ်လည်းအသုံးနဲ့မဲ့ AI နည်းပညာတွေကိုဆက်ပြီးလမ်းညွှန်ပေးမှာမို့ channel မှာစောင့်ကြည့်ကြပါအောင်နော်ကဲ furwee ကာတွန်းလေးနဲ့အစမ်းမေးပြထားတာလေးကိုဆက်ပြီးလေ့လာကြည့်ကြပါအောင်နော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်နော် A. The UK has the smallest area of 242,400 kilometers squared. B. Russia has the largest area of 17,098,242 kilometers squared. C. The difference between the areas of Russia and China is 7,500,148 kilometers squared. D. The total area of all the countries listed above is 48,752,560 kilometers squared. E. The order from the largest to the smallest areas is Russia, USA, Canada, China, India, UK. Thanks! I'm glad I could help. Bye. Have a great day.